Grand Esport เปลี่ยนมีชุยท่าแบบโอเคแต่แม่คนอาป่วยมาลูกที่ Alice เนี่ย Esmeralda นี่ท่ามา ที่ Alice ป่ะเนาะคนอาป่วยอะลูกแม่เนี่ยฟาดตัวมาแบบสู้เลยป่ะเนี่ยแต่เราแบรนด์ตัวเดียวพี่ได้ป่ะโอเคแล้วก็จอร์ดี้เนี่ยป่าเลยสู้ว่าจะเนี่ยปุ่นเนี่ยป่าเลย Alice กับดูเนี่ยเทมมาเลยEsmeralda เนี่ยเทมมาแล้วAlice กูปูบี้แล้วเทมไหนไหนไม่รู้เลยเทมเลยแบบโอเคไอ้เราเจ้า เอเดอีโก้แบรนด์อีสปอร์ตเรียจ้าเกมมาวันนี้อ่ะเต็มจ้าเกมมาไปสักทีนู่นมาไปผิดไปเลยจ้าที่สุดละไปเอ็ดดีน่าสนใจเนี่ยนี่เนี่ยเจเน่แบรนด์อีสปอร์ตนี่เนี่ยที่เซลล์ตัวพิจารณาใหม่ละดาวมวยเมจ้าเอเดอีโก้นี่เนี่ยเว้ดูซีสุริยาลูกประมาณยาละเนี่ยจ้าเปลี่ยนเลเวลชีวาบูตัวตัวจุ๊บเปลี่ยนเส้นยันเนี่ยเว้น่าทึ่งเสียงอู้ตั้งแต่ตอนไหนมาละสวัสดีเชียงมารู้จี้ยารองเลยเว้ย ไอ้เรื่องเอเดอีสปอร์ตละแบรนด์อีสปอร์ตละแบรนด์เป็กลี่อะไรที่เป็นแบบมาสู้เนี่ยตัวเราต้องเล่นลูกชายในฮีโร่ดีแบบว่าเนาะเปลี่ยนไปอยู่ที่ทุกได้ฮีโร่ส่วนเป็นมาเช่าเอ็ดลูนอสเดียโจแลนสโลว์ตัวเลยไอ้เราทำไมต้องพักกับเอเดอีกูเป็กกันเลยสตรองเนี่ยกูมูตะควัตตาเป็นเดมาตะคาลามีตัวเกมไม่สวยอาบมากว่าเนี่ยดีท่ามาชี้เลยเนี่ยสาวหนุ่มจี้อาวุ้มเลยเนี่ยไปดูพักกับเมียผู้วิวตาในเมลเลยเนาะ แล้วเดี๋ยวที่จอเนี่ยโรเจอร์เนี่ยเราจะดูแบบคู่เวทีตรงนั้นสาธาเลยแอนิเมะแบบคู่แล้วเราตามไปจีบจอคู่แรงเลยไฮเปอร์เวทีโซ่แต่ฝ่ายอเมริกันเนี่ยคู่บีไม่บ่นนะอาจจะเลเวลวันนี้เนี่ยสาธาละสู้บ่ตาเล็กเบาหมดเลยวิเชจีมาเว้ยรูปแบบประมาณเลยฟีอาปาร์เลยส่วนแรงเวทีสเปรย์ไปปูจ้าในบุตรเว้ยฟีอีกยังต้องเลเวลปีท่าเลยประมาณเลยอยากจะคู่เว้ย จะโจ้นี่เนี่ยในตัวพี่ก็น่าผัวเราเช่าเนาะเช่าเนี่ยบ่เนาะแต่ไม่แต่พ่อมาเปลี่ยนพี่ก็จีเมสเนี่ยเช่าไม่ได้รู้เผาลูกสุดตัวยังตัวพี่ก็รอทำมาจนเยี่ยวพี่ก็แลนสโลมาเลยตัวรับแบบยังต้องซาบีว่าพี่สุดตัวมารับแบบเน็กซ์กี้ดูเนี่ยชี้เนี่ยพี่สุดยังตัวพี่ก็เรสต์ตัวมารับเชี่ยวบ่เนาะโอเคไอ้เราจะดูโซ่เนี่ยเรียลลาบี้ก็ไปทำเป็นกูตัวลาบี้ก็เท่าเช่นอ่ะโซ่ซีซีไอ้เราเฟสเลดี้ไปลาบี้ก็
တွက်အရေးကြီးရဲ့ပွဲလို့လည်းပြောရမယ်ဗောနော်နဲလေးလည်း short ရှိတယ်အဲ့တော့သူတို့ပို့ပြီးတော့ခယူးဆိုင်ပြီးတော့ဆော့မှပဲရမယ်အဲ့တော့ဒီချင်းလီယိုမာဖီနေနဲ့ကြိုပြီးတော့စောင့်နေရိုဂျာကတော့သူ blue buff ကတော့မရပါဘူးသူ blue buff မစားရပါဘူးတားပြန်ပြီအဲ့ဒီနောက်မှာနောက်ထပ်တကောင် view zone ထပ်ပြီးတော့ပေးလိုက်ရရင် landstone နဲ့ဟိုဘက်ထဲဒီမှာပြေးပြီးသွားတာဗျဘလူးစ်ဘက်ကပ်ပြီးတော့ချောင်းนี่เนี่ยบ่าวมาတော့တိတ်လို့အောင် Asma Radar Star Moon เนี่ยဝင်ပြီးတော့တိုင်အောင်မဲ့ထင်းနေ Joy Agent တော့ထပ်ပြီးလိုက်ရဲ့အချောင်းတော့တေးကြတယ်တေးဖို့အတွက်ပါနောက်ထပ်တစ်ခါထပ်ပြီးတော့ကြာအောင်မလားကြည့်ရမယ် Like a Boss နောက်ထပ် Joy ရဲ့ Smash Base Fave ဝင်ဘလုံးမာနေမဲ့ Duno ထပ်ပြီးတော့ပေးဆက်လိုက်ရရင်းနေပဲ Ether Ego Early Game ပွဲချိန်2မိနစ်မှာပဲ 4-0 ပါတော့ Ether Ego နေနဲ့သူတို့လုံးဝဆော့တဲ့ပုံစံက Early တော်တော်လေးကိုတေးတက်နေရအောင်တော့တွေးရတွေးရတယ်အဲ့တော့သူတို့နောက်တစ်ဆင့်ကိုတက်လှမ်းသွားဖို့အရေးချင်းနေတကယ်ကိုပြေစုံနေပါရဲ့မှာ Dio Mafia နေနဲ့ကသူ Lance လောက်ပြေးပြီးတော့အိမ်ထားချင်းတာဒါပေမဲ့နောက်မှာ Bucket တွေကလည်းပါလာဆိုသူနည်းနည်းလေးကြည့်နေရသေးရဲ့ Win Blue Win Blade နဲ့တစ်ဖက်မှာသူကတော့တော်တော်ကိုင်းတော့ကိုင်းနေပြီရှေ့ကိုတက်လို့မရဘူးဗျဟုတ်ပါတယ်အဲ့တော့ကျွန်တော်အပေါ်မှာတော့ Smart Alice တရင်ကတော့ဘာမှတော့မကြောက်ဘူးပေါ့နော်အဲ့တော့သူ buff ကိုသွားပြီးတော့နှောက်တာတော့မဟုတ်ဘူးသူဒီက vision လှမ်းပြီးတော့ထောက်ထားတော့ဒီနားမှာဒီကောင်နေရှိရေပေါ့အဲ့လိုပုံတန်နေဆိုတော့ကျွန်တော် Lance Lord ဘာကိုလှုပ်လှုပ်ရလဲအဆင်ပြေတယ်အဲ့တော့ user ကတော့နည်းနည်းလေးမတားတဲ့ mid ကိုသူလာပြီးတော့ကုပေးဖို့စဉ်းတော့စဉ်းစားနေရဗျအဲ့တော့ UR မှာလည်းရှိနေတာသူ level 5ဆိုတော့လေဒီအချိန်မှာ V ရဲ့ damage ကလည်းသူနားတော့နားလောက်ပါဗျချောင်းကိုယ်တိုင်လည်းတွေးရောက်လို့တော့မရောက်ဘူးနော်ဘာလို့လဲဆိုသူကိုယ်တိုင် AD တခုကလည်းဒီ button မှာရန်ကိုတုံးဝင်နေဘာလို့ဆိုသူကန်မှပဲ Lance Law နဲ့ဘက်က Lunos နဲ့ဝင်တိုက်လို့ကောင်းပါခုလောလောဆယ်မှာလည်း Alice ကိုယ်တိုင်ကစကြီးလိုက်ကျွန်တော် Asma Radar နဲ့အရင်ကြီးတားနေတဲ့အထက်မှာသူမပေါ့ Asma ကိုယ်တိုင်ကစဒီလိုမျိုး lane နေလာပြီးတော့ကန်နိုင်တယ် Alice ကမကန်နိုင်ဘူးဒါတွေကဘယ်လိုမျိုးပြောမလဲပါချားသွားတဲ့အချက်ကြီးပြောရင်ဆိုရင် Lance Law ထပ်ပြီးဝင် ICU ချင်းတစ်ချက်ပဲဒီကတော့တေးဖို့တော့ကတော့တေးကြနေပြီဗျအေးအဲ့ဒီမှာကြောပြန်ပြီးရောက်လာ AJ Darnell Spam ပေးတယ်ထပ်ပြီးပေးတယ်ထောင်းသုံးတယ်ထပ်ပြီးကာတာယူသောထပ်ပြီးလိုက်လိုက်ရကြောကတော့ထပ်လိုက်ပေါ်ထပ်ပြီးဝင်ချင်းသေးတယ်ဒါပေမဲ့ငါကဖောင်ပြန်ပြီးတော့ပြောင်းရင်းနဲ့ထိန်းထားပြီးရတယ်လည်းမစိုးဘူး Brand Esport ဒီပတ်တဲ့တစ်ပေါက်မှာတော့တကယ်ပြန်ပြီးတော့ပြခဲ့ Roger နိုင်ငံပေါ်ကထပ်ပြီးတော့ကုတ်ချင်းနေတယ်တစ်ပတ်ချောင်းသုံးတယ်ထပ်ပြီးတော့ပါလာသေးတယ်လူလူအင်မီပေါ်တစ်ပတ်ပေါ် Asma Radar Sound ထပ်ပြီးတော့ထိုက်တာပြီးပါသေးတယ်အေးဂျိုင်းမှာ Roger ထပ်ပြီးတော့လိုက်ချင်းသေးလားဘာကအေးအေးနေရအကုန်လုံးတော့ပြောအေးအေးတွေ့ပါပြီအိုးထက်လိုက်နေတာထက်လိုက်နေစီးဒီဘွိုင်းအော်ဟွာတာပဲဖောင်းနေထပ်ဖောင်းပြန်ပြီးတော့ပြတ်ထားသေးတယ်ဒါပေမဲ့ဘာမှမဖြစ်ဘူး
เอ็งเปลี่ยนเอาอีซี่တော့မပြန်ခိုင်းဘူးဗောเนาะเอ้ยဟိုဗာအမီးလေးตั้วจุ้ยไล่ดีอ่ะตัวอ่ะไอ้อ๋อไลน์กับบอสดลောက်นานีพี่เนาะรู้ป่าวติอ่ะตั้วพี่ดาเมจก็ปะไล่ดีอ่ะเออ4นาทีไตเปตรงมาฮิโอเค42พี่อ่ะเจ้าแนวก็2เกลောက်ก็กว่าတော့กว่าเลยだแม้ยังกว่าเลยดูတော့ပြောรู้တော့ไม่ยากวะเนาะเออเอสปาเมราณีเนี่ยก็เลเวล6ไอ้ตัวเอเดอีโกเนี่ยตรุออลแล้วทาวก็ซินซ้านี่ใช่มาเลยเจ้าซิลิพอยน์โนโบก็เลยชื่อย่อเลยยูเนาะตรุฮิโอเคเปลี่ยนพี่แล้วโลจินนี่อ่ะพี่အဲ့ဒီချိန်မှာသူနောက်ထပ် second tier တွေရလည်းရှိရဆိုတော့လေသူဘယ်တင်ရမြတ်စပြီးတော့ယူမှာယူဇုံနေနဲ့ရောင်းလင်းလင်းနေတော့ရောက်လာတာအဲ့တော့နောက်မှာ CD point ရှိနေတော့သူမတီးခဲ့ဘူးနောက်မှာလပူနေတဲ့ပြန်ပြောပေးလိုက် Prince Fighter ကြီးချားနေမှာနောက်ထပ် Lane Shaker နဲ့နောက်ထပ် Line ရဲ့ Boss ပါအစ်ပါနဲ့အတူပဲသူပြန်ပြောပေးလိုက်ရတော့ယူဇုံဖြစ်သွားရောစောက်နေတဲ့အနေထားတစ်ခုပေါ့နော်ရောနောက်မှာ Agent နဲ့ထပ်ပြီးတော့ပြပြန်ပြီနောက်မှာ S Marauder ရှိနေ Last Lock Exchange နဲ့ထပ်ပြီးဝင်ထားရည်ရောနေတဲ့တစ်ဖက်မှာကျွန်တော်ချောင်းတော့ချောင်းနေသေးရဲ့ပတ်မီဇယ်လေးတွေပဲ Aspara Star မဟုတ်ဘူးသူတွေဝင်ရောက်ဝတ်တာဟိုး Win Blue Win Play Win Stone တွေထပ်ပြီးတော့ပေးထားပြီးတယ်အဲကြမ်းမှာချောင်းလေးနဲ့တွေးတော်တော်ကိုင်းတော့ကိုင်းနေကြတယ်မှာ Aspara တက်ချင်တယ်ဘာလို့မဖြစ်ဘူး Lancelot နဲ့တန်လေးရောက်တော့ယူနိုင်ခဲ့ချောင်းကြီး၃နေ stand နေ Aspara တော့ပြေးခဲ့တာဘာလို့မဖြစ်သေးဘူးဗျ Battle တော့ပြန်ပြီး4 4သွားခဲ့ရ යි Brandy နဲ့ဟို Kelly ဒီမှာတိုက်ထားကြတယ်ပါ Jaw ထပ်ပြီးတော့ gain ထားပြီးတယ်ပဲ Roger လေးနဲ့ထပ်ပြီးတော့ဝင်ဖို့တော့ချိုးတယ်ယူဆောင်တကားကြီးပြန်ပြီးရှောက်လာအနေထား Luno Death Fang နေကြတယ်ပါတစ်ဖက်မှာ Roger နေတွေးတော်တော်ကိုင်း Lancelot ထပ်ဝင်ထားတဲ့ကြတယ်မှာတော့ Roger တော့ပြန်ပြီးတော့ပေးလိုက်ရပြီအဲ့တော့တော့ဘပိုင်ထပ်ပြီးတော့ရောက်လာသူဘတ်တယ်ဆက်ပြီးတော့ဆိုင်ရင်သေးတယ်သူမှလည်း spare ရှိသေးရဲ့ဆိုတော့ဒါပေမဲ့သူမှ damage တွေရောတိတ်ပြီးမရှိရတဲ့အဆုံးမှာ brandy နဲ့ကလည်းနည်းနည်းလေးဘတ်တယ်ဆိုင်ဖို့လို့သူတို့ကြည့်နေရထပ်ပြီးတော့ကျွန်တော်မှဆိုးလို့ပါအော်တော့လိုက်တာဒါပေမဲ့ blue buff လीတော့ရောက်တော့ပြန်ပြီးတော့စားထားပါသေးတယ်ကျွန်တော် carry စီးနေတယ်ဒီအချိန်မှာသူတစ်ဖက်ကနေပြီး roger ရဲ့ family ကိုတော့သွားပြီးတော့နှောက်နေအပေါ်မှာကြည့်မဲ့ဆိုရင် yan တော့ကျွန်တော် alice luno စနေရောပေါင်းပြီးတော့ damage လောက်တယ်ဗျလောက်တယ်5-5ပြန်ပြီးတော့အဲ့ဒါ ego နေနဲ့ brand ပြန်ပြီးတော့ဆော့တာလေးပြန်ခံနေရတယ်လို့ပြောလို့ရတယ်ပေါ့နော်9မိနစ်အနေထားတစ်ခုမှာအဲ့ဒါ ego နေနဲ့သူတို့လည်းနည်းနည်းလေးဒီ brand ရဲ့ကစားကွက်ထဲဝင်ရင်သူတို့ကဖြစ်တော့ဖြစ်နေ brand ကလည်းဒါသူတို့အတွက်ကနောက်ဆုံးပွဲဖြစ်ရင်ဖြစ်သွားနိုင်လောက်တယ်ဆိုတော့ဒါလုံးဝသူ့ရဲ့ရှိနေတဲ့ individual skill တွေရောသူတို့ရဲ့ရှိနေတဲ့ skill တွေရောအကုန်လုံးကိုထုတ်သုံးပြီးတော့ပဲဒီပွဲကိုနိုင်အောင်ဆော့မအောင်ဖြစ်မှာဗျဟုတ်တယ်အဲ့ဒါတော့အမှန်ဆုံးပဲဒါပါပြီးတော့ဒီပွဲရိုးရိုးပွဲမဟုတ်ဘူး M2 ပါဟုတ်ပါရဲ့အဲ့တော့သူတို့နိုင်ငံအတွက်ကလည်းကုံဆောင်ပြနိုင်မှုကလုံးဝလိုအပ်တယ်ဗျအဲ့တော့ brand name ရောရှိနေတဲ့စွမ်းအင်တွေအကုန်လုံးတော့သူတို့ထုတ်သုံးမှုကတော့ ready ဖြစ်နေပြီလို့တော့ထင်တယ်အဲ့တော့ဒီဘက်မှာ Lancelot နဲ့ပြေးပြီးတော့ aim ယူရေးနောက်မှာတော့ကျွန်တော် backup ကတော့ရှိရရှိရ Leo Mafia ကလုံးဝစိတ်ရှိရှိနဲ့ဟိုးဘက်နောက်မှာစောင့်နေတာအဲ့တော့ brand ကတော့ဆိုတာတိလို့ဒီတိုင်းမထိုင်စောင့်ဒီတိုင်းမထိုင်စောင့်ဒါပေမဲ့ brand လည်းဘာလို့စမလိုက်ွားရလဲပေါ့နော်ကျွန်တော်လည်းစဉ်းစားမယ်အဲ့တော့ Leo Mafi သူစောင့်နေရတော့တော်တော်လေးကိုကြာပြီဆိုတော့လေအဲ့ division ယူထားရလေဖြစ်တော့ဖြစ်နိုင်လောက်မယ်အဲ့တော့ချောင်းအနေနဲ့ပြန်ပြီးတော့ဖမ်းထားတဲ့ဂျာမန် Leo Mafi အနေနဲ့ဟိုးဘက်က Lancelot ပဲအရင်ဆုံးပြေးအိမ်းထားတာဗျ Ash Marvel Star မို့ထပ်ပြီးတော့တိုက်ထားပြီးဒုံတို့ Death Fang လေအဲ့ဒါလာပြီးတော့ Battle Sign မို့တော့ချောင်းနေသေးတယ်ဘာမှတော့မဟုတ်လေတစ်ခါကပိုင်ရလေ position အသင့်ဘာလို့ဆက်တော့မလဲကြည့်ရအောင်ပဲဗျဘေးကလည်းသူ AD ကတော့ရှိတော့မရှိသေးဘူးဆိုတော့ကြာလေ Battle Sign မှာလားမဆိုင်မှာလားဆိုင်တော့မဆိုင်တော့နှစ်တင်းလုံးနေနဲ့ခုလက်တလုံးမှာခုလက်ရှိအနေထားမှာသူတို့မမားနေဘူးပေါ့နော်တော့မမားခြင်းဘာလဲမမားခြင်းပြီးတော့ကျောပြန်ပြီးတော့ကြည့်မယ်ဆိုရင်သူတို့မှ spare ရလာလဲအဲ့လောက်ကြီးမရှိဘူးဆိုတော့ပြန်ပြီးတော့ better bet သွားတယ်အဲ့တော့ Leo Mafia နဲ့ Levitation ကြားထားတဲ့ဂျားရဲကနေမှတစ်စစ်ပိုင်းနေတဲ့ဒဲကိုပြေးပြီးတော့ Gwen ဘူးကလောကကျင်းသေးနေပြီအဲ့တော့သုံးကောင်ဂျားရဲကသူ့ Brave Fighter damage တွေသုံးပြီးတော့ပစ်သွေးလိုက်တာနောက်ထပ် Lane Shaker ကပါသေးတယ်အဲ့တော့မှ City Point Lane ကပေါ့စ်လေးပဲထပ်ပြီးပါခြင်းသေးရဆိုပေမဲ့ Black Dragon Fall အထွက်မှာတော့ကျောတွေတစ်သင်းလုံးပြန်ပြီး Fall နေရတော့ Eddie E ကိုဖြစ်သွားခဲ့တယ်အဲ့တော့ Roger နေတဲ့ပြန်ပြီးဝင်ထားခြင်းနဲ့ဆိုပေမဲ့ Alice ရ Black Dragon မှာကြာရှုံးဝင်းနေပဲဟီယိုကေ3កောင်လောက်ကိုတော့ဒီအချိန်မှာကျောတွေ Brand Esport 5ဆိုင်ွားခဲ့ပြီပဲဖြစ်ပါတယ်တော်လေးကိုဘက်တယ်ဆိုင်တဲ့ချက်လေးတွေကောင်းတယ် Roger Kurain ကစအေးယူဆောင်တိုက်တဲ့အခါမှာပါတော့ကုတ်ခွင့်မရရှိခဲ့တဲ့ပြင်ဘီလီဟီရိုးရွေးချယ်မှုနည်းနည်းများသွားတယ်ပြီးတော့ပြောလို့တော့ရတယ်ဗျအေးဟုတ်တယ်ရုပ်ဒီ Alice တို့ဘာအောင်လဲဆိုတော့လေဘီလီဟီရိုးကြီးအရင်များပေါ့သူနည်းလေးတိုင်ပတ်သွားတယ်ဗျအဲ့တော့ Esmeralda နေနေတော့ဒီအချိန်မှာသူဘက်တယ်ဆိုင်မှုကိုတော့နည်းလေးမာဘူးတော့လူတော့လူတယ်ပေါ့နော်အဲ့တော့အပေါ်လမ်းမှာပဲသူ AC လေးသွားပြီးတော့ပြန်ဖမ်းဖို့လောက်ပဲသူပြန်ပြီးဆုံးဖြတ်ထားတယ်ခုနမီလီဟီရိုးရဲများတယ်ဆိုတာလည်းပြဿနာတစ်ခုရဲ့လို့တော့မဟုတ်ဘူးဒါပေမဲ့ဒီလိုမျိုးဘတ်တယ်ဆိုင်တဲ့ခါမှာကျတော့သူတို့နည်းနည်း rate away ကနေ damage မရှိရကောင်အဝင်တိုက်တဲ့ကောင်ကြီးပဲများနေတော့ကျတော့သူတို့ target ဖျောက်သွားတဲ့အနေထားမှာဘာမှပြန်တုံးလို့မရတော့တဲ့ပုံစံမျိုးဖြစ်သွားခဲ့တယ်ဒီ pick အားနည်းချက်တစ်ခုပေါ့နော်အဲ့တော့ကျွန်တော်ဆက်တော့ကြည့်ရအောင်မယ်ကျွန်တော်အဲ့တဲ့ ego နေနဲ့ကိုသူတို့လုံနိုင်တာတစ်ခုတော့ရှိရှိအောင်ပါအဲ့တော့ first tower တစ်ခုတော့ဝင်ပြီးတော့ dive ကိုကျိုးတော့ကျိုးစားနေတယ်ဒါပေမဲ့အဲ့တဲ့ ego ကလည်းသူတို့ရဲ့အစွမ်းကိုပဲဒါလည်း first tower တော့တောက်လျှောက်ကိုလာပြီးတော့ကာနေရဗျalis let already use up let dragon fall เนี่ยบัตเตอร์เปลี่ยนไซด์ปุ๊บด้วยจู้ซ่าเลยดีกว่าจ้าเดี๋ยวแต้มเปียววินซ่ามิโนบาคองนี่เลยอกုံลงไล่ปุ๊บเพ้งนี่จ้าเองมาบามาตะมะผิดตัวดีอยู่เปีย alis ก็เลยดีไทม์เลนสล็อตเลยดีไทม์เปลี่ยนปุ๊บสเปย์ตบปุ๊บเว้ยดีไทม์ฟอลทัวจ้าเว้ยปุ๊บเนาะนกาฟองก็กုံเนาะกုံไปพี่
รู้วิ่งมีไดฟูร์ส่งน่ะส่งเช่นไรดาวน่ะไดเมทรู้วิ่งไดฟ์ไล่เด็กขี่เล่นมาวิ่งว่าเลยเพี้ยนตอนไหนเนี่ยบางรู้เลยส่วนรู้ตาวันฮัลลุงจ้าเลยเจ้าตัวเจ้าตัวที่สุดเลยไอ้รู้แกพี่ว่าไปแป๊บผู้ไปช่วยเช่นไรเดียบเอสมาเรดานี่เนี่ยรีเวอร์ปีต่อปีต่อเก็บเนี่ยแล้วว่าดามิชไดฟูร์เนี่ยสิ่งที่เนี่ยสู้สู้เอสมาเรดานี่ฟูร์เราเลยไปเลยน้องบารูจะยักษ์ชี้ได้ในท่ามาแล้วไม่เจ้าอย่าแต่สอบเตรียมยุ่ยใหญ่เลยไอ้สุดยิ่งโอ้เอลิเซียปงเซนลี่อะตัดต่อลิ้วล่าเลยแล้วทิ้งตัวละตัดต่อลิ้วก้อนนี้เลยจ้ะตรงนี้ทับยอมบีได้ส่วนฟลิกการ์เนี่ยว่าทับยอมได้ทับบีเลยไอ้น้าว่าเอสมาเรดาตุยตัดต่อกันอยู่นู่นแต่ใส่เดมิทนั่นเชื่อว่าเอลิสนี่เนี่ยเดมิทนี่ทับยอมไปนะช่องนี้ตรงนี้เจอทับยอมเวลาจะมาโจนี่เนี่ยทับยอมปีเซียร์เรามาละทับยอมปีเซียร์ไล่ใหญ่แบบแลนซ์โลว่าทับยอมยาวไล่นี่แบบไอ้สุดยิ่งทับยอมบีได้ดูที่ตะกอนเนี่ยตะกอนเนี่ยว่าวายบีเราเมพเชื่อไล่เดแลนซ์โลว่าเนี่ยเดมิทตะกอนเนี่ยไม่เจนอะไรผิดไปดีเกมมิ่งอะไรแบรนด์เกมมิ่งอะไรเปลี่ยนไปแบบผิดต่อผิดนี่เก๋บีโอเคจ้าแบรนด์นี่เนี่ยตัวเกี่ยวจู้ซาพยานี่แบบแต่พ่อมาเอเดอีกูนี่เนี่ยเลยตัวรีเบตเตอรี่เมาไล่เมาไล่ตัวรีอุ้มยานี่บีไอ้ยานี่ไอ้ชายานี่มันจะเซ็ตเจ้าแบรนด์อีสปอร์ตนี่เนี่ยตัวรีดีใช่ไหมว่าเฟิร์สโลว์หรือตัวแบบทรีนอตทรีนี่บีไอ้เอเดอีกูนี่เนี่ยเลยที่ทรีนี่เอาหรือตีอ่ะไอ้แม่ตัวบลูมาลาลูไม่ยาวไอ้ที่เฟิร์สโลว์ปีอุปีไล่มาไปชามีโอเคไอ้ตัวไฮกราวกองโซ่แม่พี่มีโอกาสบุลาเวตัวพี่มีโซ่พยานไล่เนี่ยบอกนะแบรนด์นี่เนี่ยทีลอนเนสแกนตาวารีคงโน่นตรูเปลี่ยนมือชูนายแม่แกงก้องเมตรูไดฟ์ดาโลว่าท่าจ้าวาเมสเวโนมีกันเลนี่อยู่ว่าตรูสับพิโอพุชนายแม่เบียโอเคเอ้ยไอ้รถจ้าวโอ้โหเล็บเปลี่ยนพิโอป่าวว่าอีจิตาลีเนี่ยน้องมาเรเอสมาเรได้ใบปาร์เรชายมาชิมแบบแล้วก็อีตะกากันเนี่ยไฟต์ดาโลว์นี่อ่ะโลว่าเอลิสเปียเอเดอีโกนี่เนี่ยเอลิสยูจีบีว่าเวทัตรูพัตเตอร์ไซมูโลว่าเนี่ยเซนี่อ่ะเว้ยพี่ป่าวเอลิสก็ดีเพื่อมาตัวเลี้ยวเลี้ยวไปนี่ไงล่ะไอ้นั่นมาเจอเราดีเพื่อมาฟีนี่เนี่ยเล็กเล็กสิไปเทล่าใหญ่แบบมาเทลุมาจ้าเราชิวซองเนี่ยดีเพื่อการเอลิสป้อนเนี่ยดามิชก็โอ้บลูมิวบอกเลยมาแข่งร้านไหนมั่วเนาะเวนไดเดนนักกองคนน่ะเวนไดเดนปงเดนมิวลูเบ้ไอ้ลูมิวพี่นี่ล่ะดีเพื่อการเอี้ยนี่นั่นเลยแต่พักการเอลิสเนี่ยชิวซองเนี่ยตะเกเรตะเกเรเวนไดลาเร่คำว่าตัวเนี่ยชี้ย้ายปีรอเปลี่ยนอามาปีไหนบูตัวการจะรอมาปีนู่นเราจ้าเลยไทม์แม็กกองลงอ่ะน้ำว่าแดมิชปีไหนแม็กกองไม่ใช่กองลงเวนไดอาแม็กกองนี่จีเวสัวจ่าดิไอ้ล่ะตัดเช็คสิไม่ปีตัวอู้ลู่รถเทนเนี่ยบ่เนาะไอ้เจ้าโอ้ลิวมาปีเปลี่ยนวิวไปอีจุดปีไหนใช่มาตรูปเป็นเตะไซม์ว่าเนลี่เซนซานี่ไอ้ร้องประเดี๋ยวมาทับยูมาวายตรูดีเวลลงอ่ะสงสัยจีพีตัวอะไรไม่ใช่เอเดอีกูนี่ตรูทับยูทรานทรานยันดีเย่บ่เนาะไอ้ตรูโลว์รอกองมาซูเอซีลีไปตรูเปลี่ยนวิวเชนว่าเชนไทยแต่ไม่สแกนตาวายเปลี่ยนวิวปีบุรุษสมเกียรติทาร่ามาตีโอ้เดี๋ยวมาเราแลนซ์โลนี่เลเวลเราคงฟูด้าเก็บวิปปี้เราจะเราแบรนด์นี่เนี่ยเลเวลไปไม่ใส่มาตัดต่อริ้วตานี่เนี่ยพี่เราไอเดียไม่ใส่ยาเราดาวดีไปเราตัดต่อริ้วใจมาเพี้ยตัวเลยเราเปลี่ยวดูยาเลยดีเบอร์แต่เก็บแบรนด์เปลวไปเพี้ยตัวเก็บวิปปี้ละดาวไปมาส่วนเลยอาลงตัดลงส่วนเลยดีทั้งคู่มาดีมาฟีด้วยจ่อไปเสพียวเที่ยวไปไหนเลยเราชนะเราเปลี่ยวกันเลยอาลีเกมมาเราดูความยาเลยไอ้เมื่อเกมแม่มาเราจ่อนี่เนี่ยยังยิ่งดูดูไม่ยาวจนโอ้อีจิตามาทับเปียวยูกับเลนเวกอฟอนี่ทับเปียวปีฮาร์ดใจมาทับเปียวไปไปเสพียวเนี่ยเอสมาร์ดาทับเปียวปีได้ยังที่พ่อมาเบนี่เนี่ยวินสโตนี่ทับเปียวปีได้เป็นจังหวะตรงเข้าลงดามิชดิดามิชจะต่อเลี้ยวขนาดไหนอะไรแบบเราจะได้แก่พ่อกับดูว่าตัดตัวเวลาเกมที่พ่อเนี่ยทับเปียวปีได้เลนส์ตอนนั้นจะตรงเส้นมาซีบไว้เปลี่ยนวิโดปีนี่เลยสุดวิวเลยมาตัดต่อเลี้ยวกองนี่เนาะจะเช็ดโอ้แล้วว่าไม่ตีเอ๊ะอย่าเจ้าดีแบรนด์อีสปอร์ตนี่เนี่ยตรุแล้วว่าเชียงคงยีแค่เราทับปีออกกระซ่าเนี่ยบ่เนาะไอ้ตะพักนี่เลยเอเดอีกูเนี่ยตรุแต่ในใจเสียงไล่ด่าลีอย่าเจ้าพูดเราก้าวเนาะก้าวเนี่ยแล้วว่าตีจ้าเลยนี่ไทยมาชี้ว่าชี้เลยไอ้เราดีเพื่ออ่ะเจ้าเปลี่ยนพี่ออกไปท่าเอเดอีกูเนี่ยท่องอะไรมาบ่เนาะเจ้าเนี่ยชี้ว่าชี้ยามเอ๊ะอะมาไปเพื่อแล้วว่าเจ้าเนี่ยชี้ยามแล้วว่าย่าตาชี้ออกมาแบบไอ้รู้เจ้าฮิวเก้630เนี่ยที่ใช่มั้ยแบรนด์อีสปอร์ตนี่เนี่ยซะพี่อู้ซาวนี่เทนะว่ามาเปลี่ยนพี่ก็จี้มั้ยส่วนเนี่ยตรุ7กิโกลีแล้วก็รอดีเฉยมายาท่าแล้วสรุปดีเฉยนี้ดิโอ้ซะพี่ก็ทิ้งทวายได้มั้ยส่วนเนาะลงมาก็กองว่าเก๋บิไอ้รู้เกมนี้มันตรุตรุยกว่าได้เก๋มั้ยส่วนเนาะตรุเนี่ยดีนาเกลีปะเนาะแทบพี่ก็ตรุเจ็บดีทวนลิ้นลาไหนดีดิดูว่าแบรคเก็ต5เนี่ยสรุปเนี่ยนาเกลีปะโอเคไอ้รู้เอเดอีเกิลแบรนด์อีสปอร์ตตรุဒီเกมเนี่ยอาลียาแท้ดีเลเกมมาปูပြီးတော့စိတ်ဝင်စားဖို့ပိုကောင်းလာပြီเนาะဘာလို့လဲဆိုတော့เอเดอีကိုကိုယ်တိုင်ဝတ်စားအာလီเกมမှာမတာခဲ့ဘူးဆိုပေမဲ့လည်းဒီလိုမျိုးအချိန်မှာပြန်တာခြင်းနဲ့ပုံစံမျိုးတွေပြန်ဖြစ်နေတယ်။တော့ပြန်ပြီးတော့ပြန်လိုက်နိုင်နေတယ်။အက်စမာတကယ်တမ်းထောင်လာမယ်။ရိုဂျာတကယ်တမ်းအိုက်တမ်6ခွက်တွေထွက်လာမယ်။လပူကြီးမာလာမယ်เนาะလန်စလော့ဆိုတဲ့အမျိုးကလည်းအရန်ကြီးတော့ခံနိုင်မှာတော့မဟုတ်ဘူး။ဖိုက်တာတွေအရန်ကျန်းလာအက်ဆက်ရှင်တွေနေရာနည်းနည်းတော့ပျောက်ထင်မိတယ်ဗျ။
ดีกะโรเจอร์แฟนมาเปียตูโรเจอร์แฟนไหนเลยส่วนอศีเปียวบอกให้สวยเนี่ยชายอ่ะบอกว่าจ้าวอ่ะล่ะไม่ติดมะคันยินโนมาแอลเลนสเปเตย์บายก็ทอดๆทับตั้วเก๋ไปเออตูนี่เนี่ยที่วินสโตกายบายปี้วาบีปี้วาลောက်เมเนี่ยดูเลยไอ้เราก็ปี้วาบีส่วนแล้วตูเปลี่ยนพี่แล้วแพ้เนาะย้าโลย้าหลอกพี่เลกิ้งยกว้ายโรเจอร์ไอดันส่งว้าเก๋มั้ยส่วนดีปวยเอเซอีโวนี่เนี่ยตูรู้ว่าเบเตะตะบอกก็เลยอันตรายชื่อดีกูโบเว้ยเปียตูรู้อยู่ท่าได้ฮีโร่เนี่ยเปลี่ยนพี่แล้วนายเฉิงจี้มั้ยส่วนตูรู้ว่าลงว่าตะควักกูอยู่ล่ะไอ้ซีดีบอยดีบ้ามาตะกองเน่เว้ยนกาบองมาแทบเปียวยกเลยซีดีบอยสู่เว้ยอกงซุงมาปี้ลาเก๋ดาจอนี่เนี่ยกาบาปี้วุดတော့ซีดีบอยเนี่ยลงอ่ะတော့ไม่เตะอกางซุงเปลี่ยนพี่ชောက်ပြท่าดีเอ้ยมาจอนี่เนี่ยตุยတော့เนเน่တော့เปลี่ยนไกลเนาะตะဖက်တော့มาเปลี่ยนพี่ยกนี่ล่ะเอสมาเรดาเลปูอกงลงอกงลงวายพี่แล้วมีนี่ล่ะโอ้เมย์ออฟเลนเนี่ยดาสัวดาวပြောတာဒါပေမဲ့ယူဆောင်နေတဲ့ S Warrior တော့ပြန်ပြီးရောက်တော့ပြန်ပြတ်သွားပြန်တယ်။ Alice နဲ့ Black Hole နဲ့ထပ်ပြီးလိုက်အောင်မယ်။ Roger နဲ့ပြန်လှုပ်ဖို့တော့ကအဆင်မပြေသေးဘူးဗျ။တော့ထပ်ပြီးကယ်ထားပြီးပါသေးတယ်။သုံးစီစတန်နဲ့ပါအကုန်လုံးကယ်ထားပြီးတာ Johnny နဲ့ဟိုကဂျိုးကတော့ performance တော့အပြည့်ပဲနော်။အဲ့တော့သူတို့ second low တော့ထပ်ပြီးပေးရနိုင်ကြီးရောရှိရယ်။ခုနလပူနဲ့ကျွန်တော်ဒီ S Warrior ပြေးပြီးဝင်လိုက်တာလေးကတော်တော်ကြီးကောင်းသွားတယ်။ဒါပေမဲ့ယူဆုံးရောက်လာတဲ့ချိန်ကျတော့သူတို့ကလည်းတိုင်ပြန်ပတ်သွားတယ်ဗျ။ Alice နဲ့ယူဆုံးနဲ့ပြန်ရောက်လာတဲ့ချိန်မှာ battery ကပြန်ပြီးဖေးသွားတယ်။ Alice တိတာရယ်ပေါ့နော်။အဲ့တော့ second low ထပ်ပြီးဒီတိုင်းပဲပေးလိုက်ရပြီ။အဲ့တော့သူတို့ဘာဆက်တော့မှာလဲ high ground ကိုပဲသူတို့ဒီတိုင်းပဲဆက်ပြီးထားမှာလား။ high ground ကိုပြန်ပြီးကြည့်မယ်ဆိုရင်သူတို့ဘက်မှာဘေးရပါတယ်။အဲ့တော့ V ရဲ့ wind blow နဲ့ဒီ wind stone နေချားတယ်မှာသူတို့ပြန်ပြီး high ground စိုက်နိုင်လိမ့်မယ်လို့သူတို့တွေးထားရပေါ့နော်ပြီးတော့ဒီလပူနဲ့ aspirator လည်းရှိသေးရဆိုရင် aspirator storm dive တဲ့ချားမှာဒီလပူရဲ့wave fighter တွေပါနေဆိုရင်တော့သူတို့ high ground ကတော့ပြန်ပြီးတိုင်တော့တလောက်တယ်ပြီး roger ရဲ့ nine gun fog ကလည်းရှိသေးရသူတို့လုံးဝ high ground စိုက်ဖို့ပဲရွေးချယ်လိုက်တာဒါပေမဲ့ပြန်ပြီးကြည့်မယ်ဆိုရင်ဒီအချိန်မှာ quarry ရဲ့ no wall က 10k လောက်ရှိရဗျဟုတ်ဒီ jitter နဲ့အချိန်ဆုံးဘာမှတော့မဟုတ်ဘူးဒီကတော့ကလည်း shop thing ကနေလာမှာဆိုတော့လေဘိုင်ဖြစ်မလဲတော့ကြည့်ရမယ်ဗျဒီတစ်ခေါက် battle ဆိုင်ကြီးကတော့ gain 2 gain 3ဆိုတဲ့အဆုံးဖြတ်တစ်ခုလို့တော့ပြောလို့ရတယ်30 cent နဲ့ aspirator တော့ရင်လုံးတော့ gain ထားယူဆောင်ထပ်ပြီးတော့ထိုက်ထားပြီးကြမှာပြန်လို့ဖို့တော့ဒူးသားနေရဘသူလေးလဲဆိုတော့ rank ကိုယ်တိုင်ပဲဗျသူတို့ gain 1တုန်းကကျွေးတယ်သူတို့ gain 2မှာပြန်နေပြီးတော့တိတိချာချာလေးကိုပြန်ဆက်ပြနေရလေးကိုတွေ့နေရတယ်အဲ့တော့ AD Ego ရဲ့ defense ကလည်းဘလောက်ထိထပ်ပြီးတော့ကောင်းနိုင်မဲ့3စစ်စတန်းမှာပြီးပါလားယူဆောင်နဂါဖော်နေတယ်စောရီလိုခံစားမိတယ်ဒါပေမဲ့သူတို့လူချင်းတွေကတာဝါတွေတာဝါတွေထက်ပြီးရချီသွားတဲ့အခါမှာဒေါနေတို့ထက်ပြီးတော့တက်လာနိုင်ပြီဂျော်ရဲ့အီဂျစ်တာတွေကဘလောက်ထိထက်ပြီးတော့အလုပ်ပြစ်မှာလေသူတို့တက်ဖော်ဒါမေ့ဒီဂျိုင်းမှာထက်ပြီးရောဂျာနဲ့ပြန်ကုန်းဖို့တော့ကြိုးစားနေရဆိုပြီးချောင်းရင်30စတန်းနဲ့တော်တော်လေးကိုတနေသေးတယ်ဒါတော့လန်ဆိုနဲ့ကလုံးပြေးရိုက်ဖို့တော့ကြိုးစားနေသူ့မှာ import တဲ့အများကြီးနဲ့ Alice နဲ့အကုန်လုံးပြန်ပြီးပြေးလိုက်ရောဂျာနဲ့လူလို့စကိုပြန်ပြီးရရှိသွားခဲ့ရဆိုပြီးတော့ရဲ့ damage တွေဟိုမှာ creep ရဲ့ damage တွေက game 2မှာသူတို့ brand esport diamond တော့တော်တော်လေးတေးကြနေပြီဆိုတဲ့ data တစ်ခုမှာပဲခဲgame 3ရောက်ရှိသွားပြီတော့ဟုတ်ပါတယ် sorry ဒီချိန်မှာတော့ game နဲ့3ကိုတော့ကျွန်တော်ရောက်ရှိသွားခဲ့ပြီဖြစ်ပါတယ် brandy အဲ့တော့ဒါသူတို့ဖိလစ်ပိုင်နိုင်ငံကို